यहीं प्याठन आ रहे सातों दो कागवे उबरे हा लोए छत्ते शिदलो उबरे को अकाउंट है फवो ट्वे खैखेरे शिनी राजा सिवाय ने कुदान यांवे ये वंजी ठना का उबरे जन अत्यंत खुबो ये स्वयं निभा रहे उसी दूसरे या तरह पे पोटा वारे शे အခုရေးဆွဲနေတဲ့ဥပဒေကိုအရင်ကဥပဒေထက်ပိုပြီးပြည့်စုံမှုဝင်းကြီးဌာနကတာဝန်ရှိသူတွေဥပဒေပညာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေနဲ့စားသုံးသူကောင်တွေအတင်းတွေတွေ့ဆုံဆွေးနွေးမှုတွေပြုလုပ်နေရပါဒီဇင်ဘာလဆင်းရဲ့နေ့မနက်ကရန်ကုန်မြို့ချက်ထွင်းဟိုတယ်မှာတွေ့ဆုံဆွေးနွေးခဲ့ကြသလိုမန္တလေးနဲ့ပတ်သက်မြို့တွေမှာလည်းတွေ့ဆုံဆွေးနွေးပွဲတွေပြုလုပ်ခဲ့ပါတယ်
ဥပဒေမှာသွားပြီးပြင်လို့မရတော့ဘူးလीပြင်လို့မရတော့ပြင်လိုက်ရင်အသက်ကြီးဖြစ်သွားမယ်ဆိုတော့မထူပါဘူးအသက်ပဲဆွဲရအောင်ဆိုပြီးတော့ဆရာတို့သွဲလိုက်တာပါအခုအသက်ရေးဆွဲနေတဲ့ဥပဒေကြမ်းတဲ့ဟာနောက်ဆက်၄ခုနှစ်ကပြတ်ထန်းထားတဲ့စားသုံးသူကာကွယ်ပေးရေးဥပဒေနဲ့ရှင်ပုံမှုပြည့်စုံပေမဲ့လိုအပ်ချက်တွေတော့အများကြီးရှိသေးတယ်လို့တက်ရောက်လာတဲ့ဥပဒေပညာရှင်တွေကအကြံပြုခဲ့က
ဒီကနေ့ကျွန်တော်တို့ရဲ့ဒီအချက်တွေကိုပြောပြပါမယ်ဆိုတော့ဒီအချက်တွေကခုနှစ်ချက်ပဲပါလိုက်တဲ့အချက်ရှိချက်စလုံးပါဝင်ရေးစားသုံးသူကာကွယ်ရေးအသင်းအဖွဲ့တွေကထောက်ပြဆွေးနွေးကြပါတယ်ဒီဆွေးနွေးပွဲကရလာတဲ့အကြံပြုချက်တွေကိုဝင်းထဏာအနေနဲ့ဥပဒေထဲမှာပါဝင်ရေးဆွဲတော်မှာဖြစ်တယ်လို့လိုင်းနာတော်မယ်လို့လည်းညွှန်ကြားရေးမှူးချုပ်ကပြောပါတယ် ဒီကိုခုနကျွန်တော်ပထမအကြံရတဲ့အချိန်ဒီမြို့သားကြီးတောင်းတရကိုထောင်းဆောင်နေမှုတည်းဒီဥပဒေကိုကျွန်တော်တို့ဒါအားလုံးကဝိုင်းဝန်းဆောင်ရွက်ကြတယ်သဘောဖြစ်ပါတယ်ဒီဥပဒေကိုအကောင့်ခံပါရေးအတွက်အမနာတာပေါ့လေဒီကျွန်တော်တို့မူချားပေါ့အမနာတာဒီအကြံပြုပါဝေဖန်ပေးလို့ရပါတယ်ကျွန်တော်တို့လိုက်နာဆောင်ရွက်ပါမယ်အခုရေးဆွဲတာရဲ့ဥပဒေကြမ်းတဲ့ဟာအခန်းပေါင်း29ခန်းပါဝင်ပြီးပြည်မှ
ကျွန်တော်စီစဉ်ကြပါ